ที่ป้าพาลูกสาวเองก็ไม่จริงเลยจ้ะติวิอาจจะว่าจะว่าสามด้วยอธิการหลูราจ้ะม้งเนี่ยม้งเนี่ยเผาะได้คามาม้งเนี่ยไม่กล้าอ้วนဆိုလို့ရှင်အကျော်ရရတယ်အရသာမရှိဘူးအဓိကม้งเนี่ยကိုဖြောင်းနိုင်ပြီဆိုလို့ရှင်ဘယ်ဟာထဲကြော်ကြော်ရတယ်အခုม้งเนี่ยစားပြီးဖြောင်းမယ်ဟောဒီတခုချင်းစီအရင်ကြော်ပါမလို့နည်းနည်းပဲထည့်ထားမယ်ပြီးရင်ဘဲအစိမ့်မို့ဘဲအစိမ့်မို့ကိုအချိုးကိုနည်းနည်းပဲထည့်မယ်လာစီရပြီပြီးတော့ရွှေကြည်မို့ပြတိမုတ်ကလည်းဆောစာပဲစိတ်နဲ့အချိုးကြီးကျုပ်အကာထက်မယ်စနေနေနေလေးထက်မယ solution စားခြင်းနဲ့အကျော်ကိုပိုစားခြင်းနဲ့အသီးနှံတွေအကုန်လုံးဒီမုန်းနဲ့တထည့်ပြီးကြော်လိုက်တယ်ဆိုလို့ရှိရင်လိုချင်တဲ့အကျော်ရပြီဒါပေမဲ့အရေးကြီးတာပါလို့ဆိုအချင်းအဲမကြီးသေးရတော့အလွယ်ကူဆုံးနဲ့မို့လို့မကြီးသေးနဲ့ပဲလုပ်မယ်မဟုတ်ဘူးဆိုလို့ရှိရင်လည်းဖိတ်ချင်နဲ့လုပ်လို့ရတယ်မြင်ရတော့ဒီမှာမကြီးချင်နဲ့ပဲလုပ်မယ်အခုမကြီးချင်ပရိုလုပ်လိုက်ဖပြမယ်ဖြောင်းမဲ့အနေထားလောက်ကိုမကြီးသေးအနစ်ကို ready made ကိုထည့်ပါမယ်ချက်တုံမျိုးကိုလိုတလောက်ပဲထည့်မယ်ပြီးရင်မကြီးသေးစိမ်းနှစ်တောက်နနမီရတော့ဒီမှာနည်းနည်းများပါလို့ရှော့ထည့်လိုက်မယ်။တမများလေးဒီ။ပြီးများများလေးတစ်စုံ။ပြီးပဲအချက်မဟုတ်စုံ။ပြီးရင်မီရှဲကမကြီးသေးအနှစ်ကို ready made သုံးတာဖြစ်တော့ချောင်းနေ။အဲ့တော့ရေလေးနည်းနည်းလေးဖြော်လိုက်မယ်။ကောင်းပြီ။အဲ့ဆိုလို့ရှင်။စောက်လို့ရပြီ။အောင်ပစ္စည်းလည်းနေတယ်လောက်ကလည်းလွယ်ကူတယ်ပြီးတော့အရသာလည်းရှိရဲအချိန်မျိုးစားလို့ရတယ်နေကင်းဘက်အစာပြေလည်းစားလို့ရတယ်ဒီပမာယူရအကျော်ဆုံးကိုမရှိရတော့လုစားပြီးစားကြပါဦး